မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မေလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်မောင်နှံမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့လက်ကျန်စခန်းတွေတဲက၄မိုင်နတ်ခတ်ခတ်နှစ်ဌာနချုပ်ကိုအရခတ်တပ်တော် AA ကအပိသက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကတရားတစင်မိုင်းခွဲခံရပြီးတစင်လုံးပြိုကျပျက်စီးသွားပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်တဲကရွှေညောင်ပင်စခန်းကိုရလိုက်တာဟာကချင်လွတ်လပ်ရေးတပ်မတော် KIA အတွက်ဘလို့အဓိပ္ပာယ်ရှိပါသလဲ။စစ်ဆောင်ကာလကြာရှည်လာပြီးဖြစ်တဲ့ဂျိုင်းမြင့်ဝမ်းဒေသကစစ်ပေးဆောင်တွေဘလို့အခက်အခဲတွေနဲ့ကြုံနေကြရသလဲဆိုတာနဲ့စစ်အာဏာသိမ်းကာလမှာတခြားဒေသတွေလိုပဲမွန်ပြည်နယ်ထဲမှာလိန်ဝန်ဆောင်မှုပေးတဲ့လိန်အလုတ်သမားတွေဘလောက်ထိတိုးလာသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်တော်မြို့နယ်ရှိစစ်ကောင်စီရဲ့လက်ကျန်စခန်းတွေထဲက၄မိုင်နာခခနှစ်ဌာနချုပ်ကိုအရခအတတော်အေကအပြစ်သက်ဒိမ့်ပိုက်လိုက်ပြီးဖြစ်ပါတယ်။မောင်တော်ပူရီတောင်ကာလမနဘေးရှိအဲ့ဒီဌာနချုပ်ကိုအေကထိုးစစ်ဆင်မြင့်တင်တိုက်ခိုက်ခဲ့ပြီးတဲ့နောက်မေလ22ရက်နေ့ညနေပိုင်းမှာဒိမ့်ပိုက်နိုင်ခဲ့တာလို့မြေပြင်တရင်မြစ်တွေကပြောပါတယ်။ဌာနချုပ်ကြဆုံပြီးတဲ့နောက်စစ်ကောင်စီရဲ့နာခခ၅တပ်ရင်းကနေလည်းနဲ့ကြီးတွေနဲ့ပစ်ကူတဲ့အပြင်ကျက်တိုက်လေရင်တွေနဲ့လည်းသုံးကြိမ်နိုင်လာရောက်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။မောင်တော်မြို့နယ်ထဲကျန်ရှိနေတဲ့စစ်ကောင်စီရဲ့မောရဝတီပြူဟာကုန်းမြို့တကြီးနခခ၅ရဲတိုက်ရင်၄မိုင်နခခနဲ့အလေတန်ကျော်စခန်းနဲ့အင်းတင်နခခ၆မြင်းလွတ်နခခ၉တို့ကိုအေအေကတပြိုင်တည်းတိုက်ခိုက်နေတဲ့အထဲ၄မိုင်နခခနှစ်ကိုတင်ပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်။အေအေထိုးစစ်ကတက်ရင်ဌာနချုပ်တင်ပိုက်မှုတွေနဲ့အတူမောင်တော်မြို့နားကိုနှိကပ်လာပြီးဖြစ်လို့စစ်ရှုံးနေတဲ့စစ်ကောင်စီကတိုက်ပွဲနဲ့မသက်ဆိုင်အရက်သားနေထိုင်တဲ့နေရာတွေကိုလက်နဲ့ကြီးလေးချောင်းပစ်ခတ်မှုတွေဆက်တိုက်လုပ်နေတာဖြစ်ပါတယ်။မွန်ပြည်နယ်ပြည်လင်းမြို့နယ်တောင်လေးရွာအနီးရန်ကုန်မော်လမြိုင်ကားလမ်းပေါ်ကမစောတရားမိုင်းခွဲခံရတာကြောင့်တရားတစ်စင်းလုံးပြိုကျပျက်စီးခဲ့လို့လူထိခိုက်မှုတွေရှိခဲ့ပြီးရန်ကုန်မော်လမြိုင်သွားတဲ့ယာဉ်တွေရာနဲ့ချီပြီးတော့ပိတ်ဆို့ကုန်တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီတရားဟာဒီနေ့မနက်၄နာရီအချိန်လောက်မှာမိုင်းထောင်ဖောက်ခွဲခံခဲ့ရတဲ့အတွက်အရှိပေ100ကျော်အကျဉ်း24ပေရှိတဲ့တရားဒဇင်လုံးသွားလို့မရတဲ့အထိပြိုကျပျက်စီးသွားတယ်လို့ဒေသခံတယောက်ကတန်လွင်ထိုင်းကိုပြောပါရယ်တရားပြိုကျပျက်စီးမှုတွေဆိုင်ကယ်စီးလာတဲ့ခီးသွားပြည်သူ၄ယောက်ကတရားအောက်ကိုပြုတ်ကျသွားတဲ့အတွက်တယောက်တေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်မစောတရားမိုင်းခွဲခံရတာကြောင့်ရန်ကုန်မော်လမြိုင်ကားလမ်းမှာကုန်တင်ရင်တွေအပါဝင်ခီးသွားကားယာနဲ့ချီပြီးတော့လဲထပ်မံပိတ်ဆို့မှုတွေဖြစ်ပွားနေပါရယ်ဒီတရားမိုင်းခွဲခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီ KNU အပါအဝင်တော်လိုင်းရင်အားစုပူပေါင်းတက်ဖွဲ့တွေဘက်ကတော့တစုံတရာသတင်းထုတ်ပြန်ထားတာမျိုးကိုမတွေ့ရသေးပါဘူးရှင်။ချင်းမင်းနဲ့ဘလက်ဗာမြို့နယ်ကလတာမြစ်ကန်နဘေးကထရိုင်ယာကိုတိုက်ပွဲဖြစ်ပွားတာတွေမရှိဘဲစစ်ကောင်စီတက်ကလေးရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်အမျိုးသမီး၂ယောက်အပါအဝင်ဒေသခံ၅ယောက်သေဆုံးခဲ့ပါတယ်။မေလ21ရက်နေ့ညနေ၄နာရီဝန်းကျင်မှာအထက်ထရိုင်ယာကိုဂျက်ဖိုက်တာနဲ့၃ကြိမ်တိုင်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသမီး၂ယောက်အပါအဝင်၅ယောက်သေဆုံးခဲ့တဲ့အပြင်၁၁ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ခုမီချင်းလူငယ်တယောက်ကပြောပါတယ်။ဘုံကျဲတိုက်ခိုက်မှုကြောင့်ရွာတွေကအိမ်တချို့နဲ့ဆိုင်ခန်းတွေပျက်စီးသွားတယ်လို့လည်းပြောပါတယ်။အိမ်ခြေ100ကျော်ရှိတဲ့ထရိုင်ယာမှာခုမီချင်းမျိုးနွယ်စုတွေနဲ့ရခိုင်လူမျိုးတွေထဲဝက်စီနေထိုင်ကြတာဖြစ်ပါတယ်။ရှမ်းတောင်ဖဲခုံမြို့နယ်တဲ့ပြည်သူ့လုံခြုံရေးတပ်ဖွဲ့ PK Police ကရှင်းလင်းရေးလုပ်ငန်းစဉ်တဲ့မတော်တဆပောက်ကွဲခဲ့တာကြောင့်တယောက်သေဆုံးပြီး2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မေလ21ရက်နေ့ညနေ4နာရီဝန်းကျင်အချိန်မှာရှင်းလင်းရေးလုပ်နေတဲ့အချိန်မပောက်ကွဲသေးတဲ့စစ်ဘုံကိုကင်ထားတဲ့အခါကက်စတီရှိတဲ့ဘက်နဲ့ထောက်ချမိပြီးတော့လက်ထဲမှာပောက်ကွဲသွားတာလို့ဖဲခုံမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့အဖွဲ့ဝင်တယောက်ကပြောပါရယ်
ပောက်ကွဲမှုကြောင့်ဆေးကုသဖို့သွားနေတဲ့လမ်းခုလက်မှာပဲတယောက်ကသေဆုံးသွားခဲ့ပါတယ်။ကျန်တဲ့ထိခိုက်ဒဏ်ရာရသွားတဲ့နှစ်ယောက်ကတော့ဆေးရုံမှာဆေးကုသမှုခံယူနေရပါတယ်။ဒီဘုံကိုတော့စစ်ကောင်စီတပ်ဖွဲ့တွေအထိုင်စခန်းချခဲ့တဲ့နေရာအနီးမှာတောင်သူတယောက်ကနေတွေ့ရှိခဲ့တာဖြစ်ပြီးဖေခုံမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ PK Police ကိုသတင်းပေးလာတာကြောင့်တွားရောက်ရှင်းလင်းခဲ့တာပဲဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စီရေးဖြူဟာအရာအရေးပါတဲ့စစ်ကောင်စီတပ်ရဲ့ကချင်ပြည်ဝိုင်းမော်မြို့နယ်ကရွှေညောင်ပင်ရွာမှာအခြေစိုက်တဲ့ခမရ31တပ်စခန်းကိုသိမ်းပိုက်လိုက်နိုင်ပြီဖြစ်လို့ဝိုင်းမော်လိုက်စာဗမော်ကားလန်တကြော့ကိုထိမ့်ချုပ်ထားနိုင်ပြီလို့ကချင်လွတ်လပ်ရေးအဖွဲ့ KIO ကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရစူးစီးတင်ဆက်ထားပါတယ်။ဝိုင်းမော်မြို့အထက်မှာရှိပြီးရွှေညောင်ပင်ရွာမှာအခြေစိုက်ထားတဲ့ခမရ31တပ်စခန်းကိုKIA နဲ့ပူပေါင်းတက်တွေကမေလ22ရက်နေ့ည8နာရီလောက်ကအလုံးစုံသိမ်းပိုက်နိုင်ခဲ့ပြီလို့ KIO KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနောင်ဘူးကပြောပါတယ်။အဲ့ဒါကြောကတပ်စခန်းကတော့ရှင်ငပင်ကတုန်းတစ်စခန်းကမနေ့က8နာရီဝန်းကျင်လောက်မှာအကုန်လုံးအပြည့်အစုံသိမ်းပိုက်လိုက်ပါပြီ။အဲ့ဒါကြောရှိတယ်။နောက်ဟိုလုံချက်ပုံစခန်းနဲ့တင်လာကြပါပြီ။နောက်ဥစားအကူရံတပ်ခန်းနဲ့တင်တာချပါသည်ကိုတော့ဝိုင်းမောကတဲ့လေစာကလန်ဒီကျိုးမှာတော့ဆက်ကစားတပ်ခန်းကတော့မရှိတော့ဘူးဖြစ်နေတာဝိုင်းမောကနဲ့ပမောအထိပေါ့နော်တားတဲ့ကလန်ပေါ်မှာသူတို့တပ်ခန်းတယ်မရှိတော့ပါဘူးအခုသိမ်းလိုက်နိုင်တဲ့ရှင်ကြောင့်မင်းကတပ်စခန်းဟာမြစ်ချီနာပမောကလန်တကျော်ကိုလုံခြုံရေးယူထားတဲ့စစ်စေးဂိတ်ဖြစ်တဲ့အပြင်စစ်ရေးအရဗျူဟာမြောက်စခန်းတစ်ခုလည်းဖြစ်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ဝိုင်းမော်မြို့ရဲ့လုံခြုံရေးယူတဲ့စခန်းနဲ့ဖြစ်ပါတယ်။ Now မချင်းနာဘမောကလန်ရဲ့လုံခြုံရေးယူထားတဲ့ဒီဂိတ်ကြီးပေါ့နော်ဒီလူတို့ကိုချစ်ဆဲတဲ့ဂိတ်ကြီးလည်းဖြစ်ပါတယ်။ဒီအရှိတ်သက်ချမ်းဘက်ကိုထိတ်လာတဲ့ကားတွေအကုန်လုံးအဲ့ကနေချစ်သိမ်းမှပဲပြေးဆွဲလို့ရတဲ့ဂိတ်ခုဖြစ်ပါတယ်။ဆိုတော့အဲ့ဂိတ်ကတော့တို့တော့အရေးကြီးတဲ့ဒီဟောင်မြောက်တဲ့ဂိတ်ခုတပ်စခန်းတစ်ခုဖြစ်ပါလာ။အဲ့ဒီတုံးနေတိကနဲ့ဝိုင်းမော်အထိကတော့တခြားစခန်းတွေလည်းမရှိတော့ဘူး။အဲ့တော့ဂျိုဟာမြောက်တဲ့စခန်းကတော့အကတုံးနေတိရှင်အောင်ပြည့်ပြည့်ဖြစ်ပါတယ်။ရှင်ညာမီခမရတုံးနေတိစခန်းသိန်းတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကလေးချောင်းပစ်ကူအတွေ့လိုက်ဒုံးတွေအပြင်လက်နက်ကြီးပစ်ကူတွေကိုပြင်းပြင်းထန်ထန်လုခဲ့ပါတယ်။တိုက်ပွဲတွေကြောင့်ဝိုင်းမော်ကပြည်သူတွေကတော့မြချီနာဘက်ကိုအလုံးရင်နဲ့ပြောင်းရွှေ့နေကြရပါတယ်။ခမရ31တက်ရင်ကို KIA ပူပေါင်းတက်တွေတင်ပိုက်လိုက်တဲ့နောက်ပိုင်းစစ်ရေးအခြေအနေကပုံမပြင်းထန်လာနိုင်တယ်လို့ဒေသခံပြည်သူတွေကဆိုကြပါတယ်။ခမရ31စခန်းကိုပေးလိုက်ရတဲ့နောက်ညတကောင်အချိန်မှာတော့စစ်တပ်ဘက်က KIA ဌာနချုပ်ရှိရာလိုင်စာမြို့ကိုလေကြောင်းကနေပုံကျဲခဲ့ပါတယ်။လေကြောင်းစ်ကိုလည်းရှိပါတယ်။နောက်မပခဘက်ကလည်းဒီတွဲလိုက်ကြည့်ပေါ့နော်အဲ့ရမျိုးနဲ့လည်းပြစ်တာတွေရှိတယ်လည်းနဲ့ချင်းနဲ့လမ်းပြစ်တာတွေလည်းရှိတယ်ကချင်ပြည်နယ်တဲကဝိုင်းမော်ဘမော်မိုးမောက်မန်စီမြို့နယ်တွေမှာကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတက်တဲ့စစ်ကောင်စီတပ်တို့ကြားစစ်ရေးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေဟာပြင်းထန်စွာဆက်လက်ဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်မြစ်ဒေသကနေစစ်ဘေးတိမ်းရှောင်နေရတဲ့ဒေသခံတွေကအချိန်ကာလကြာမြင့်လာတဲ့အတွက်အကူအညီရရှိမှုအပိုင်းမှာနည်းပါးလာတယ်လို့ဆိုပါတယ်ဒီအခြေအနေကိုဘယ်လိုမျိုးဖြေရှင်းကြသလဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝသတင်းပေးပို့ထားပါတယ်မိုးပြင်းနဲ့ကင်းပြင်းနဲ့အစကြမ်းမြစ်ဖန်းဒေတာတစ်လျှောက်ကနေလာရောက်တိမ်းရှောင်နေတဲ့ဒေသခံတွေကတော့နှစ်လနီးပါးကြာမြင့်လာတဲ့အတွက်နေရက်မပြောင်းနေတဲ့အပြင်ကိုအကူအညီရရှိမှုတွေလည်းနည်းပါးလျက်ရှိနေတယ်လို့တိရခါတွေကဆိုပါတယ်။ကုညီရရှိမှုနဲ့ပါတဲ့အတွက်ချောင်းဆောင်မြို့နယ်နဲ့မော်လမြိုင်မြို့ပေါ်မှာရှိတဲ့စစ်ဘေးရှောင်သူတွေကကိုယ်တိုင်ချက်ပြုတ်စားတော့ရပြီးတော့အချို့မှဆိုရင်စစ်ရှောင်တဲ့နေရာကနေထွက်ခွာသွားပြီးတော့နေအိမ်ငှားရမ်းသူတွေလည်းရှိနေတယ်လို့ချောင်းဆောင်မြို့နယ်ကနေကျန်းမာရေးဝန်ထမ်းတူကအခုလိုပြောပြထားပါတယ်။
ไอ้ตะละจ่อจาลาบีสรอลูရှင်တွေကတိတ်မလူကြတော့ဘူးဖုံးကြီးเจ้ามาဆိုရင်ကိုတိုင်ချက်ပြုတ်စားတောက်ကြတယ်အပြင်အိမ်ငှားနေသူတွေကတော့အဆင်ပြေတလို့ပဲချက်ပြုတ်စားတောက်ကြတယ်เจ้ามาရေးဆောက်ရှောက်မှုကိုယောဂအဖွဲ့စီတွေကုညီရေးအတင်းတို့ကပဲတတ်နိုင်တလောက်လုပ်ပေးပါတယ်အဲ့ဒီစစ်ပေးရှောင်းနေရာတွေမှာတက်ကြည်ရော်တွေခလေးတငယ်တွေကိုဝန်ဆောင်တဲ့အနာသာရှည်ယောဂအခန်းရှိတဲ့သူတွေများနေပြီးတော့ကျမရေးဆောက်ရှောက်မှုတွေလည်းနှဲပါလာတဲ့အတွက်ရေရှည်မှာကျမရေးလိုအပ်ချက်တွေရှိလာနိုင်တယ်လို့ဆက်လက်ပြောထားပါတယ်။စာဝတ်နေရေးနဲ့စီးပွားရေးကိစ္စတွေပြန်လည်စတင်နိုင်ဖို့အတွက်ကနေရက်ပြန်ချင်ပေမဲ့လည်းကြေးရော်အတွင်းမှာစစ်ကောင်စီတပ်တွေကနေရက်ပြန်တဲ့ဒေသခံတွေကိုချိန်ချောက်နေတဲ့အတွက်နေရက်မပြန်နိုင်သေးဘူးလို့ကြက်မျိုးဒေသခံအမျိုးသမီးတူကအခုလိုပြောပြလာပါတယ်။သမတယောကတော့နေရမပြောင်းကြသေးပါဘူး။တခြားယောတွေဆိုလူကြီးနဲ့ကလေးတွေကရှောင်နေသေးတယ်။ယောတိုင်းမှာစစ်သား20လောက်ရှိတယ်။ရေတပ်ကနေလည်းတခါတလေလက်နက်ကြီးဖြစ်တယ်။နေရပြန်လာတဲ့သူတွေကိုခြိမ်းခြောက်တာနေအိမ်ကပစ္စည်းတွေကိုစိုက်တာယူသွားတဲ့ဆိုင်ကယ်ကားတွေကိုလည်းသူတို့တောင်းယူနေတာတော့ရှိတယ်။တိုက်ပွဲပြင်းထန်နေတဲ့ရံမြစ်ဒေသကဆိုရင်အကြံပြေတိုက်ပွဲတွေဖြစ်လာနိုင်ပြီးတော့စစ်ရောင်စစ်ခန်းတွေပြန်လည်မဖွင့်လှစ်နိုင်တဲ့အတွက်ကျမရေးဆောက်ရှောက်မှုလိုအပ်နေတဲ့ကလေးငယ်တွေတက်ကြီးရော်တွေနဲ့ကိုဝန်စာမျိုးသမီးတွေနေရမပြန်နိုင်သေးဘူးလို့တရားပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်မှာအာဏာသိမ်း3နှစ်ကျော်ကာလအတွင်းစာဝတ်နေရေးအခက်အခဲတွေကြောင့်အမျိုးသမီးလိန်ဝန်ဆောင်မှုလုပ်ကိုင်သူတွေပိုများလာတယ်လို့အမျိုးသမီးအရေးကူညီဆောင်ရွက်ပေးနေသူတွေကတန်လွင် Time ကိုပြောပါတယ်။အေမီဆန်စုစည်းထားပါတယ်။အာဏာသိမ်းကာလအတွင်းကုန်စည်နှုန်းအဆမတန်မြင့်တက်လာမှုနဲ့အတူအလုပ်ကိုင်ခွင်လန်းရှားပါမှုတွေကြောင့်အမျိုးသမီးတွေဟာခန္ဓာကိုယ်နဲ့ရင်းပြီးငွေကြေးရှာဖွေရတဲ့လိန်ဝန်ဆောင်မှုလုပ်ငန်းတွေကိုပေါ်ပေါ်တင်တင်လုပ်ကိုင်လာကြတာပါ။တန်လွင်တိုင်းရဲ့စုံစမ်းမေးမြန်းမှုတွေအရလိန်ဝန်ဆောင်မှုလုပ်ကိုင်သူတွေဟာအသက်16နှစ်ကနေ40ဝန်းကျင်အရွယ်အမျိုးသမီးတွေဖြစ်ပြီးအများစုဟာရွှေပြောင်းလူသားတွေနဲ့ငွေကြေးချွတ်တဲ့သူတွေဖြစ်တယ်လို့သိရပါတယ်။မျိုးသမီးရေးကူညီဆောင်ရွက်နေသူတို့ကတော့မျိုးသမီးငယ်အများစုဟာစီးပွားရေးခြေနေအရဝင်ငွေရလွယ်တဲ့ဆက်ဝါကာလောကထဲဝင်ရောက်မှုနှုန်းတိတိတသားမြင့်တက်လာတယ်လို့တန်လွင်တိုင်းကပြောပါတယ်။အခုကစီးပွားရေးခြေနေရလေအမျိုးသမီးငယ်လေးတွေအများစုကမေရလည်းလည်းလို့ကိုစိတ်ဝင်စားလိုက်ပါတော့နော်။အရင်တော့ဆိုလို့ရှိရင်တော့ဆက်စွာကာဆိုတာဒါကအမှန်အခက်ခဲရှိပြီးတော့မဖြစ်မနေလုံလို့တာမဖြစ်မနေလုံလို့တာဆိုတော့အစောကဘဝကိုရောက်ကြတယ်နော်။အခုကြတော့လည်းဆက်ဝကာဆိုတဲ့ဟိုခေါင်းစဉ်ကလုပ်ငန်းတစ်ခုလိုမျိုးဖြစ်နေတယ်ပေါ့နော်။အဲ့ဒီခါကျတော့အမျိုးသမီးတွေကအမျိုးသမီးငယ်လေးတွေကအချိန်မရွေးချီလုပ်တဲ့ကိုဝင်ပြီးတော့လုပ်လို့ရတယ်။အဝင်လာတဲ့နှောင်းကလည်းများလာတယ်။စာဝင်နေရေးခက်ခဲတွေကြောင့်ဆက်ဝကအလုပ်တွေဝင်ရောက်လာတဲ့မျိုးသမီးငယ်တွေဟာမိမိတို့နေအိမ်တွေမှာသာနေထိုင်ပြီးဖုန်းပါဝင် Viber, Telegram, Messenger စတဲ့ online တွေအသုံးပြုပြီးချိတ်ဆက်အလုပ်လုပ်ကြရတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဆော့ဆော့ရပူပြီးနေတာဒီတော့ကနေတယ်လားဘုမ။ဟိုအောက်ကြည့်ရတာလည်းတော့အကြီးကြီးအားပြီးအရင်ကနေဘန်ကလဲဆိုတာဒီစီကြောင်လို့ကြားပြီးကျေးဇူးပါကျေးဇူးပါဘာမျိုးလဲပေါ်လာလို့ဒီလောင်းဆက်ဖြတ်ပြေးတော့ဆက်ပြေးတော့တော့ဒီကူမလို့ဒီကူဘွားဆက်ဖန်ဆောင်မှာမလို့ဒီအလုပ်ကြီးဥမာဒီအင်းနဲ့ဆက်ပြေးပြီးရတာမြင်ရတာလည်းမြင်တော့ဆက်ရှောက်ပြေးလို့ရတယ်ဒီမှာလောက်အနာသိန်းကာလတွင်အမျိုးသမီးလိန်ဝန်ဆောင်မှုလုပ်ငန်းတွေဟာရန်ကုန်မန္တလေးနေပြည်တော်ပါဝင်တိုင်းနယ်ပြည်နယ်ချို့မှာပေါ်ပေါ်တင်တင်လုပ်ကင်တာအပြင်အွန်လိုင်းကနေချိတ်ဆက်လုပ်ကင်လာကြတဲ့ဈေးကွက်တစ်ခုပေါပေါလာတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အနာမသိန်းခင်ကလိန်လုံသားအမျိုးသမီး900ကျော်ရှိနေပြီးစစ်ကောင်စီလက်ထက်မှာဆင်းရဲတိကျကောက်ယူထားတာမရှိပေမဲ့လိန်လုံသားဖြစ်ပွားမှုနှုန်းသိသာမြင့်တက်လာနိုင်တယ်လို့အမျိုးသမီးရေးကူညီဆောင်ရွက်ပေးနေသူတွေကသုံးသပ်ထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။